ပြည်နယ်များလုံးမိမိငါပါရှင်ချန်နယ်လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကထပ်ပြီးတော့မျှဝေပေးခြင်းနဲ့အကြောင်းအရာလေးကတော့ခொနရတာသမီးများအတွက်လူရတုံပရိစိတ်ဤအကြောင်းလေးကိုမျှဝေပေးခြင်းပါတယ်လူရတုံပရိစိတ်ဤတွေကတော့တေဖုန်ချက်တီဒုတက်လူလင်းတောမကွာ EDB တမတမုတ်တော်ကိုပရိစိတ်ပြီးတော့ပွားများကြပါ၃အကျံဟူသမျှအောင်စေလိုရင်တောမကွာ EDB ဝိဇ္ဇာစရဏတမန်တော်ကိုပရိစိတ်ပြီးပွားများကြပါ၄ပြောသမျှစကားအောင်စေလိုရင်တောမကွာ EDB သူကတော်ကိုပရိစိတ်ပြီးပွားများကြပါ၅ထေမောကျော်စောလိုရင်တောမကွာ EDB လောကဝိတုကိုပရိစိတ်၍ပွားများကြပါ၆ ดูแนตรัยสันโดอิฉิเกมุโกชาโลเลตอบกวาอีทีบีอนุตรอปุริตะธรรมตาระจีโกปริเสยวิปวามะจาบาคะเนตุตะบาโรอิอะลุสันนาโกเพยซวันเกเสโลเลตอบกวาอีทีบีตัตตาติวะมะนุตานังโกปริเสยวิปวามะจาบา7โลกุตระตมาติหมอเกโตอะยายามาจันสายวิติโลเลตอบกวาอีทีบีปุฏโฑโกปริเสยวิปวามะจาบา ကိုသူတပါးတို့မတူဝမပြိုင်ဝကြောင်းရွံ့စေလိုလျင်တောဘဂဝါအီတီဘီဘဂဝါကိုပရိစိတ်၍ပွားများကြပါဖိတ်တယ်များရှင်ဤကုံတော်များကိုထုံးနေအောင်ပရိစိတ်ထားခြင်းဖြင့်ကုံတော်တပါးချင်းစီရဲ့အကျိုးကျေးဇူးများကိုခံစားနိုင်ကြပါစေရှင်မိမိတို့ကိုယ်တိုင်ပရိစိတ်ပွားများနိုင်သောပုံစံများဖြင့်9ရက်17ရက် ရသုံးစေ49ရက်ကိုပတ်48ပတ်တက်စီစသည်ဖြင့်မိမိတို့ကိုယ်တိုင်ရွေးချယ်ပြီးတော့ပွားများစေနိုင်ပါသည်အဆုံးထိနာဆင်ပေးခဲ့ကြတဲ့ဖိတ်တယ်များအားလုံးကောင်းကျိုးလိုရာဆန္ဒမှန်သမျှပြေဝကြပါစေရှင်